laptop သုံးပြီးတဲ့သူတွေတိုင်းမဖြစ်မနေသိထားတဲ့5 minute step လေးတွေကို share လုပ်ပေးချင်ပါတယ်အထူးသဖြင့် window team ကိုသုံးပြီးတဲ့သူတွေတိုင်းဒီ tip လေးတွေကိုမဖြစ်မနေသိထားသင့်ပါတယ်ခါတရမိမိ laptop အသုံးပြုနေစေအတွင်းမှာကိုယ့်ရဲ့ laptop screen ကဒီလို blue screen ပြောင်းသွားတော့အမြဲကြုံရတတ်ပါတယ်အဲ့ချီနေဘယ်လိုဖြေရှင်းရမလဲဆိုတော့ share လုပ်ပေးသွားပါမယ်laptop ကဒီလို blue screen ဖြစ်နေမယ် power off မလုပ်ပါနဲ့ပထမနီလန်းအနေနဲ့ဒီ key 1ကို press တစ်ချက်လုပ်ပြီး function မလုပ်သေးဘူးဒုတိယနည်းကိုထပ်သုံးမယ် Ctrl+Shift+esc ဒီ key 3ခုကိုတပြိုင်တည်း press လုပ်ပြီးနောက်ဆုံး tip အနေနဲ့ Ctrl+Shift+window Key+B ဒီ key လေးခုကိုတပြိုင်တည်း press လုပ်ပြီးဒီနီလာ3ခုတည်းတစ်ခုခုရွေးပြီးသုံးလို့ရပါတယ် HP window 10တွေမှာဆိုလို့ရှိရင် key 1ကို press လုပ်လိုက်တာနဲ့ window ရဲ့ function က auto start လုပ်လာပါလိမ့်မယ် laptop သုံးပြီးတဲ့အခါမှာအဖြစ်အများဆုံးဖြစ်တဲ့ blue screen problem ကိုဘယ်လိုဖြေရှင်းရမလဲဆိုတဲ့ tip လေးတွေသိထားမယ်ဆိုလို့ရှိရင်မိမိဘာသာဖြေရှင်းလို့ရပြီးကိုယ့်ရဲ့တိုင်းရင်မှန်နည်းကိုအများကြီးစိတ်ဖြစ်စေပါတယ်ကဲချောင်းသူများကိုလည်းသိအောင် share လုပ်ပေးကြပါ see you next video Merry Christmas, we wish you